မင်္ဂလာပါရှင် Edulistic English မှာကြိုဆိုပါရစေ။ကျမတို့ဒီနေ့လေ့လာမှာကတော့နေ့စဉ်မှာကြားလေးရှိတယ်ပြောလေးရှိတယ် English idioms တွေပေါ့နော်။ idiom ဆိုတာကတော့ဓာတ်ရိုက်မပြောဘဲနဲ့အလင်္ကာလေးတွေဆိုရိုးစကားလေးတွေနဲ့သွယ်ဝိုက်ပြီးတော့ပြောတဲ့စကားတွေပေါ့နော်။ကျမတို့မြန်မာမှာလည်း idiom တွေအများကြီးရှိပါတယ်။ဥပမာတစ်ခုခုကိုကိုယ့်ရဲ့အင်အားစိုက်မထုတ်ဘဲနဲ့အစင်သင့်စောင့်နေတဲ့လူမျိုးဆိုလို့ရှိရင်ဆယ်ဝပြိုင်းလို့ပြောလေးရှိတယ်။ right စကားကိုတော်တော်နားမထောင်ဘူးဆိုလို့ရှိရင်လည်းကျွဲပါစောင်းတီး right ဒီလိုမျိုးလေးတွေပြောလေးရှိပါတယ်English မှာလည်းဒီလို idiom လေးတွေအများကြီးရှိပါတယ် okay ဒီလိုဆိုရိုးစကားလေးအလင်္ကာလေးတွေအများကြီးရှိပါတယ်ကျမကိုမေးထားတာတခုရှိပါတယ် idiom နဲ့ဒီ slang နဲ့တူလားပေါ့နော် idiom နဲ့ slang နဲ့ကမတူပါဘူးOkay, idiom ကတော့ဒါသွယ်ဝိုက်ပြီးတော့ပြောတယ်ဆိုရိုးစကားလေးတွေဒါအလင်္ကာလေးတွေပေါ့ okay slang ဆိုတာကတော့ဘန်းစကားပေါ့မြန်မာမှာလည်းဘန်းစကားတွေရှိပါတယ်ဥပမာယောက်ျားလေးကောင်လေးဆိုလို့ရှိရင် bear right မိန်းကလေးကောင်မလေးဆိုလို့ရှိရင်စော်လားမသိဘူးเนาะဒီလိုမျိုးပြောလေးရှိတယ် right များသောအားဖြင့်ဒီဘန်းစကား slang ကတော့လူငယ်တွေမှာပြောလေးရှိတာပေါ့ okay အဲ့တော့ idiom နဲ့ slang ကမတူပါဘူးကျမတို့အခုဒီ lesson မှာလေ့လာမှာကတော့ idioms တွေပေါ့နော်idiom တွေကိုသိထားဖို့ကအရေးကြီးပါတယ် okay ဒါမှလည်းဒီတရားက idioms တွေသုံးလာတဲ့အခါမှာကိုကနားလည်မှာပေါ့နော်ကိုယ်တိုင်လည်း idioms တွေသုံးပြီးပြောရတာပြောစရာကောင်းပါတယ် okay စကားပြောတယ်မဟုတ်ပါဘူးစာဖတ်တဲ့အခါမှာလည်းဒါ idiom တွေကတော်တော်များပါတတ်ပါတယ်ကိုယ့်ရဲ့ comprehension skill ကိုပိုကောင်းချင်တယ်ဆိုလို့ရှိရင် idiom တွေကိုလေ့လာထားဖို့လိုအပ်ပါတယ်ကျမတို့အခုနေ့စဉ်မှာသုံးလေးရှိတဲ့ idioms တွေကိုအခုဒီ lesson မှာစပြီးတော့လေ့လာကြရအောင်နော် idiom တွေကဓာတ်ရိုက်ဘာသာပြန်လို့တော့မရဘူးပေါ့နော်ကျမတို့ပထမဆုံးကြည့်မယ်ဒီ idiom ဆိုလို့ရှိရင် to feel under the weather to feel under the weather ဓာတ်ရိုက်ဘာသာပြန်မယ်ဆိုလို့ရှိရင်မိုးလေဝသအောက်ကိုရောက်သွားသလိုခံစားရတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်သွားမှာပေါ့နော်တကယ်တမ်းသူ့ရဲ့ဆိုလိုရင်းကနေမကောင်းဘူးနေလို့မကောင်းဘူးဆိုတဲ့အဓိပ္ပာယ်ပါ okay to feel under the weather ကျမနေလို့သိမကောင်းဘူးလို့ပြောချင်တယ်ဆိုလို့ရှိရင် I'm feeling under the weather I'm feeling under the weather ဒီလိုပြောလို့ရတာပေါ့နော်ဒီ idiom ရဲ့အဓိပ္ပာယ်ကိုမသိထားဘူးဆိုလို့ရှိရင်ဒါမိုးလေဝသအကြောင်းပြောနေရလားပေါ့နော်ဒီလိုမျိုးထင်သွားတတ်တာပေါ့ okay အဲ့ဒီတော့ idiom လေးတွေရဲ့အဓိပ္ပာယ်ကိုသိထားဖို့ကအရေးကြီးပါတယ် okay to feel under the weather ဒီ idiom ကတော်တော်အသုံးများပါတယ်ဒီ idiom ဆိုလို့ရှိရင်လည်းဓာတ်ရိုက်ဘာသာပြန်မယ်ဆိုလို့ရှိရင် spill the beans okay ပဲတွေဖိတ်ကြလာတယ်ဆိုတဲ့အဓိပ္ပာယ်ပေါ့ okay တကယ်တမ်းသူ့ရဲ့ဆိုလိုရင်းကလျှို့ဝှက်မနေနဲ့တော့ပြောချလိုက်တော့ဆိုတဲ့အဓိပ္ပာယ်ပါ okay တယောက်ယောက်ကိုလျှို့ဝှက်မနေနဲ့ပြောလိုက်ပါတော့ဟဲ့ဒီလိုပြောချင်တယ်ဆိုလို့ရှိရင် just spill the beans okay ဒီလိုပြောလို့ရတာပေါ့တယောက်ကတခုခုကိုလျှို့ဝှက်ချက်တခုခုကိုပြောလိုက်မိတယ်ဆိုလို့ရှိရင်လည်း spill the beans နဲ့သုံးလို့ရပါတယ်ဥပမာ Kathy accidentally spilled the beans about John's surprise birthday party John ရဲ့ surprise birthday party ကို Kathy ကမတော်တဆပြောလိုက်မိတယ်ပေါ့ okay accidentally ဆိုတာဒါမတော်တဆပေါ့ accidentally okay now everybody knows အခုအကုန်လုံးသိကုန်ပြီ now everybody knows okay to pull someone's leg to pull someone's leg ဒါကတော့ဓာတ်ရိုက်ဘာသာပြန်မယ်ဆိုလို့ရှိရင်ခြေထောက်ကိုဆွဲတာပေါ့ okay တကယ်တမ်းသူ့ရဲ့ဆိုလိုရင်းကနောက်ပြောင်နေဆိုတဲ့အဓိပ္ပာယ်ပါ to pull someone's leg ဥပမာငါနေ့ကိုနောက်နေတာပါဒီလိုပြောချင်တယ်ဆိုလို့ရှိရင် I'm just pulling your leg I'm just pulling your leg လို့ပြောလို့ရတာပေါ့နော်မင်းငါ့ကိုလာနောက်နေရလားဒီလိုပြောချင်တယ်ဆိုလို့ရှိရင် Are you pulling my leg ဒီလိုမေးလို့ရတာပေါ့နော် Are you pulling my leg နောက်တစ်ခုအသုံးများတဲ့ idiom ကတော့ break a leg break a leg break a leg okay ဒါကတော့ဓာတ်ရိုက်ဘာသာပြန်မယ်ဆိုလို့ရှိရင်ခြေထောက်ချိုးပစ်လိုက်ပေါ့နော်ကြောက်စရာကြီးလို့ထင်ပါလိမ့်မယ်တကယ်တမ်းသူ့ရဲ့ဆိုလိုရင်းကတော့ကောင်းပါတယ်သူ့ရဲ့တကယ်တမ်းဆိုလိုရင်းက good luck ကံကောင်းပါစေဆိုတဲ့အဓိပ္ပာယ်ပါ okay သို့မဟုတ်တခုခုကိုကောင်းကောင်းလုပ်နိုင်ပါစေဆိုတဲ့အဓိပ္ပာယ်ပေါ့နော်
ဒီစကားဆင်းသက်လာပုံကတော့ဟိုးတုန်းကဇက်တပင်ပွဲတွေမှာပရိသတ်ကအရန်ဒီပွဲကိုကြိုက်တဲ့အခါကျတော့တခဲနဲ့အားပေးကြတာပေါ့နော်အားပေးတဲ့အခါမှာတရုတ်ဆောင်တွေကထွက်ပြီးတော့ဒီပရိသတ်တွေကိုနှုတ်ဆက်ရတယ်โอเคလို့ဘောင်းလုပ်ရတာပေါ့နော်အဲ့လိုခဏလောက်ရတဲ့အခါမှာဒီပွဲပြီးသွားတဲ့အခါကျတော့ခြေထောက်ကျိုးမတက်ဖြစ်ရတယ်ပေါ့ဒါပေမဲ့ကောင်းတဲ့အရာအတွက်ဒါလုပ်ရတာလေ right အဲ့ဒီကနေစပြီးတော့ဒီ break a leg okay ဒါကိုနောက်ပိုင်းနေမှာလဲကံကောင်းပါစေဆိုတာကိုဒီလိုသုံးနည်းရှိတယ် okay break a leg ဥပမာတယောက်ကစာမွေးပွဲသွားဖြည့်စရာရှိတယ်ဆိုလို့ရှိရင် break a leg good luck လို့ပြောရတဲ့အတူတူပါပဲ okay interview သွားဖြည့်စရာရှိရလို့ဆိုလို့ရှိရင်လည်း I hope you break a leg okay မင်းကောင်းဖြည့်နိုင်လိမ့်မယ်လို့ငါယုံကြည်ပါတယ်ဒီလိုမျိုးလေးပြောလိုက်လို့ရတာပေါ့နော် I hope you break a legနောက်တစ်ခုကတော့ to be on the fence fence ဆိုတာကတော့ဒါခြံစည်းရိုးပေါ့နော်အဲ့တော့ to be on the fence ဆိုတာကဒါခြံစည်းရိုးပေါ်မှာဟိုဘက်လည်းမရောက်ဘူးဒီဘက်လည်းမရောက်ဘူးအလယ်မှာပေါ့နော်ဒီအဓိပ္ပာယ်ပေါ့ဒါရဲ့ဆိုလိုရင်းကတော့ဘယ်ဟာကိုရွေးရမလဲမသိသေးဘူးပေါ့ okay မစင်းစားမဆုံးဖြတ်ရသေးဘူးနှစ်ခုတည်းကဘယ်ဟာကိုရွေးရမလဲမသိဘူး okay ဥပမာ I'm on the fence about going on the tripခရီးသွားဖို့မဆုံးဖြတ်ရသေးဘူးသွားတင်လားမသွားတင်လားနှစ်ခုတည်းကမဆုံးဖြတ်ရသေးဘူးပေါ့ okay I'm on the fence about going on the trip okay ဒီလိုပြောလို့ရတာပေါ့နော်ဒီဟာလေးကလည်းအသုံးများပါတယ် on the fence မိသားစုတွေပဲဖြစ်ဖြစ်တငယ်ချင်းတွေပဲဖြစ်ဖြစ်လင်မယားပဲဖြစ်ဖြစ်ပေါ့နော်အစိုးအကောင်းတွေကိုအတူတူကြော်ဖြတ်ခဲ့ပြီးပြီလို့ဒီလိုပြောချင်တယ်ဆိုလို့ရှိရင် through thick and thin ဒီ idiom လေးနဲ့ပြောလို့ရပါတယ် through thick and thin okay through thick and thin ဥပမာ we've been through thick and thin ကျမတို့ဒီအစိုးအကောင်းတွေကိုအတူတူလက်တွဲပြီးတော့ကြော်ဖြတ်ခဲ့ပြီးပြီဆိုတဲ့အဓိပ္ပာယ်ပေါ့ okay through thick and thin we've been through thick and thin အစိုးအကောင်းတွေကိုကြော်ဖြတ်ခဲ့ပြီးတဲ့ဒီစိုးတူကောင်းဘက်တွေအရန် close ဖြစ်တဲ့ best friend တွေokay ရန် close ဖြစ်တဲ့လူတွေပေါ့နော်အရန်ရင်းနှီးပြီးတော့တယောက်လျှို့ဝှက်ချက်တွေတယောက်သိတယ်တယောက်နော်နာတယောက်ခံတဲ့လူတွေဒီလိုမျိုးလူတွေဆိုလို့ရှိရင် as thick as thieves okay ဒီလိုပြောလို့ရပါတယ်စိုးတူကောင်းဘက်ဆိုတဲ့သဘောပါပဲ okay as thick as thieves as thick as thieves okay thieves ဆိုတာဒါတခိုးတွေဆိုပြီးတော့ဒီလိုမျိုးသွားမထင်ပါနဲ့ okay တကယ်တမ်းဆိုလို့ရင်းကစိုးတူကောင်းဘက်တွေဆိုတဲ့အဓိပ္ပာယ်ပါ okay ဥပမာကျမတို့ကစိုးတူကောင်းဘက်တွေပါအရန် close ဖြစ်တယ်လို့ပြောချင်တယ်ဆိုလို့ရှိရင် we're as thick as thieves okay ဒီလိုပြောလို့ရတာပေါ့နော် we're as thick as thieves My sister and I are as thick as thieves ကျမနဲ့ကျမညီမကအရန် close ဖြစ်တယ်အရန်ရင်းနှီးရယ်ဆိုတဲ့အဓိပ္ပာယ်ပေါ့ okay My sister and I are as thick as thieves ဒီ idiom လေးကလည်းအသုံးများပါတယ် blessing in disguise blessing in disguise blessing in disguise ဒီ idiom ရဲ့အဓိပ္ပာယ်ကတော့အဆိုးတွေမကောင်းတာတွေဖြစ်တာကနောက်တစ်ချိန်မှာဒီထက်ပိုကောင်းတာတွေပိုပြီးကံကောင်းခြင်းလို့ဖြစ်လာတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဥပမာအလုတ်ပြုတ်သွားတယ်ထားပါတော့ okay အလုတ်ပြုတ်တယ်ဆိုတာဒါမကောင်းဘူးပေါ့ဆိုးရတာပေါ့ right စိတ်ညစ်စရာပေါ့ဒါပေမဲ့ဒီအလုတ်ပြုတ်သွားပြီးတော့ဒီထက်ပိုကောင်းတဲ့အလုပ်ရသွားတယ် okay ဒါဆိုလို့ရှိရင်ဒါပိုတော့ကံကောင်းသွားသေးတာပေါ့ right ရှေ့ကအလုပ်ပြုတ်သွားတာကိုယ့်အတွက်ကောင်းအောင်ကောင်းသေးတာပေါ့ right ဒါက blessing in disguise ပေါ့ okay ဥပမာ losing my old job was a blessing in disguise ကျမအရှိကအလုပ်ပြုတ်သွားတာကပိုတော့ကောင်းသွားသေးတယ်ပေါ့ I'm a lot happier at my new job okay အခုအလုပ်သစ်မှာအရန်ကိုဒါကျမစိတ်ချမ်းသာရတယ်ပျော်ရွှင်ရတယ်ဆိုတဲ့အဓိပ္ပာယ်ပေါ့ okay I'm a lot happier at my new job losing my old job was a blessing in disguise I'm a lot happier at my new job ဒီ idiom လေးကတော့ကျမသုံးနေကြ idiom လေးပေါ့နော် time flies အချိန်လေးကုန်တာမြန်လိုက်တာဆိုတဲ့အဓိပ္ပာယ်ပေါ့ okay time flies တခါလေကြားလို့ရှိရင်အချိန်ကိုကြည့်လိုက်ဟဲ3နာရီလောက်ရှိသွားပြီလွင်းဖြစ်တတ်တယ် right ဟဲအချိန်လေးကုန်တာမြန်လိုက်တာ time flies
တခါလေကြာရင်လည်းတငယ်ချင်းတွေနဲ့တွေ့တဲ့အခါမှာမတွေ့တာကြာသွားတဲ့တငယ်ချင်းတွေရှိတာပေါ့ Oh I haven't seen you for 2 years how time flies ငါနင်းကိုမတွေ့ရတာ2နှစ်တောင်ရှိနေပြီအချိန်လေးကိုနာမြန်လိုက်တာဟဲ့ဒီမျိုးလေးပြောချင်တဲ့အခါမှာ how time flies လိုမျိုးပြောလို့ရှိတာပေါ့နော်အိတ်တော့မယ်ကို hit the sack နဲ့ပြောလို့ရပါတယ် sack ဆိုတာကတော့ဒါအိတ်ပေါ့နော်ခေါင်းအုံးကအိတ်ကြီးလိုပဲလေ right အဲ့တော့မယ်လို့ပြောချင်ရင် hit the sack နဲ့ပြောလို့ရပါတယ်ငါအရန်ပင်ပန်းနေပြီသွားအိတ်တော့မယ်လို့ပြောချင်တယ်ဆိုလို့ရှိရင် I'm so tired I'm gonna hit the sack okay ဒီလိုပြောလို့ရပါဘောနော် I'm so tired I'm gonna hit the sack စာကြက်တာကိုလည်း hit the books နဲ့ပြောလို့ရပါတယ် hit the books I have an exam next week I'm gonna hit the books I have an exam next week I'm gonna hit the books ဒီမျိုး hit နဲ့နောက်ထပ်ပြောလို့ရတာကတော့သွားတော့မယ်ပေါ့နော်သွားတော့မယ်ဆိုလို့ရှိရင် hit the road hit the road I'm gonna hit the road ဒါဆိုရင်တော့ငါသွားတော့မယ်ဒီလိုပြောတဲ့အဓိပ္ပာယ်ပေါ့နော် I'm gonna hit the road ကျမတို့ဒီနေ့လေ့လာခဲ့တဲ့ daily English idiom 12မျိုးကတော့ to feel under the weather to spill the beans to pull someone's leg break a leg to be on the fence through thick and thin thick as thieves blessing in disguise time flies hit the sack hit the books hit the road တို့ဖြစ်ပါတယ် English idioms တွေကမှတ်ရတာရှည်တဲ့အခါကျတော့ရှုပ်ကုန်မှာဆိုလို့နောက်တစ်ပိုင်းခွဲပြီးတော့ထပ်တင်ပေးပါမယ် Okay English idioms တွေကတော့အများကြီးရှိပါတယ်အပိုင်းလေးခွဲပြီးတင်ပေးပါမယ်ဒီနေ့စဉ်သုံး English idioms ကိုတော့နှစ်ပိုင်းခွဲပြီးတော့ကျွန်မတင်ပေးသွားပါမယ်အားလုံးအဆင်ပြေမယ်လို့မျှော်လင့်ပါတယ်ကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်If you like this lesson, give it a thumbs up, follow Edulistic on Facebook and subscribe to our channel on YouTube to get the latest lessons. Thank you and happy learning. I'll see you in the next lesson.